မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Palmix Facebook Page နဲ့မြစီမ 108 FM Podcast Store မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးပဲကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရစေ။ဩဂတ်စ်လ18ရက်နေ့တနင်္ဂနွေနေ့မနက်ဖက်မြစီမရေဒီယိုစီစဉ်ကုန်မြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ငုခတ်တာပါ။ဒီကနေ့မနက်မှာတော့အင်းတော်မှာတိုက်ပွဲတွေပြင်းထန်နေပြီးဒေသခံတွေနဲ့ခရီးသွားတွေပိတ်မိနေတဲ့သတင်းနဲ့အတူနိုင်ငံတော်ဝန်လူ၄သိန်းနီးပါးရေးပေးတင်ခဲ့တယ်လို့ UNO ချက်ပြောလိုက်တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့တပတ်တွင်းကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါ။ဆက်လက်ပြီးသတင်းပေးပို့ချက်အနေနဲ့ NUG ယာယီသမရာတော်လိုင်းအင်အားစုခေါင်းဆောင်တွေနဲ့အမေရိကန်နိုင်ငံသားကြီးဝင်ကြီးဌာနအတိုင်ပင်ခံတို့တွေ့ဆုံခဲ့ကြတဲ့အကြောင်းကိုနားဆင်အောင်မှာဖြစ်ပါတယ်။နောက်ဆုံးမှာတော့အပတ်စဉ်ကဏ္ဍစီစဉ်ဖြစ်တဲ့တန်ဆင်ရေးစီစဉ်ကိုလည်းနားဆင်ကြဖို့ရှိပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ဂျူးချန်နဲ့တူတင်ဆက်ပေးပါမယ်ရှင်။စကိုင်းတိုင်းအင်းတော်မြို့နယ်အတွင်းတိုက်ပွဲတွေပြင်းထန်နေပြီးဒေသခံတွေနဲ့ခရီးသွားတွေပိတ်မိနေရလို့သိရပါဗျ။စကိုင်းတိုင်းအထက်ပိုင်းမှာရှိတဲ့အင်းတော်မြို့ကိုစစ်ကောင်စီလက်အောက်ခံတပ်မ89ကအင်အားဖြည့်တင်းလာတာကြောင့် KIA PDF ပူးပေါင်းတပ်ဖွဲ့တွေနဲ့ August 16ရက်နေ့ကလေးကတိုက်ပွဲတွေဖြစ်ပွားနေတာပဲဖြစ်ပါတယ်။လက်ရှိမှာစစ်ရေးအခြေအနေပြင်းထန်နေပြီးဒေသခံတွေနဲ့မန္တလေးမြစ်ကြီးနားခရီးသွားချို့ပိတ်မိနေရလို့မြေပြင်သတင်းရင်းမြစ်တွေကပြောပါဗျ။စစ်သားနဲ့ရဲတွေကမြို့ထဲမှာအခိုင်အမာနေရာယူထားသေးတယ်အခုထိတော့ဘာမှမဖြစ်သေးတဲ့သဘောပဲမနေ့ညကလည်းမြစ်ကြီးနားကနေတက်လာတဲ့လေရင်နဲ့ဘုံကျဲချသွားသေးတယ်ရှီတိုးနှောက်ဆုပ်ပုံစံနဲ့နှစ်ဖွဲ့စလုံးပြစ်နေကြတော့မယ်လို့အင်းတော်ရှီတန်းရောက်ခရိုင်သတင်းရင်းမြစ်ကဆိုပါတယ်စစ်ကောင်စီလက်အောက်ခံတပ်မ89တပ်ဖွဲ့ဝင်တွေဟာအင်းတော်တာဝါတိုင်ကုန်းမှာအခိုင်အမာတက်ဆွဲထားပြီးခရီးသွားတွေကိုမပုံနဲ့ဖုန်း laptop တွေကိုစစ်ဆေးနေကြောင်းနဲ့အင်းတော်ပန်းချံမြို့လယ်မှာရှိတဲ့ဟိုတယ်မှာလည်းတက်ဆွဲထားကဒေသခံတွေမပြောင်းရွှေ့နိုင်အောင်တားမြစ်ထားတာကိုတွေ့ခဲ့ရတယ်လို့ August 15ရက်နေ့ကအင်းတော်မြို့ကိုရောက်ရှိခဲ့တဲ့သတင်းရင်းမြစ်ကပြောပါရယ်အင်းတော်မြို့နယ်ကြာအင်းစင်ဟောက်နားနောင်ကြော်ရွာနားခါလေပြင်းနန်းကင်အင်းရွာလက်ပံကုန်းကြေးရွာတွေကဒေသခံတွေဟာမန္တလေးမြို့ဘက်ကိုပြောင်းရွှေ့လာနိုင်ခဲ့ပေမဲ့အင်းတော်မြို့ကမြို့ကန်အများစုဟာတော့ပိတ်မိနေဆဲပဲဖြစ်ပါတယ်။ဒါပြင်မြစ်ကြီးနားမန္တလေးခရီးသွားအချို့ကလည်းအင်းတော်မြို့အတွင်းနဲ့မြို့အနီးခရီးတစ်ထောက်နားလေးရှိတဲ့နေရာတွေမှာပိတ်မိနေကြတယ်လို့သိရပါတယ်။တိုက်ပွဲမိမှာဆိုလို့မန္တလေးတောင်မဝင်ပဲရွှေ့ဖို့အကြော်မှာကားချင်းလဲပြီးလှည့်ပြန်လာတာမမီလိုက်ဘူး။အခုတော့တွားရင်နားနေကြနေရမှာပဲနားနေကြတယ်အင်းတော်လည်းတော့မဝင်တော့ဘူးလို့ပြောတယ်တချို့ကားတွေကတော့မြို့ထဲဝင်သွားတယ်လို့ပြောတယ်လို့ခီးတဲ့တဲမော်တော်ရင်လိုက်ကိမှုတအုပ်ကပြောပါတယ်အင်းတော်မြို့နယ်ကိုစက်ကောင်စီကဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ထားတာကြောင့်အဝေးရောက်နေတဲ့ဒေသခံတွေကကြံခဲ့တဲ့မိသားစုဝင်တွေနဲ့ဆွေမျိုးတွေအတွက်စိုးရင်ပူပန်နေကြပါတယ်စစ်ကောင်စီတပ်ကမြို့မှာထွက်ခွာသူတွေကိုတားမြစ်နေပြီးလူမရှိတဲ့နေအိမ်တွေကိုလည်းချိတ်ပိတ်မယ်လို့ချိန်ချောက်ထားတယ်လို့သိရပါတယ်ရှင်မကွေးတိုင်းပခုတ်ကူမြို့အဝင်တုတ်တန်အနီးမှာရှိတဲ့စစ်ကောင်စီစစ်စေးရေးဂိတ်ကိုတိုက်ခိုက်ခဲ့ရမှာတနတ်တလက်သိမ်းဆည်းရမိခဲ့တယ်လို့ Burma Revolution Rangers အဖွဲ့ကသိရပါဗျ။ August 18ရက်နေ့မနက်7:00နာရီမှာဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးတိုက်ခိုက်မှုကြာမြင့်ချိန်မိနစ်30လောက်ရှိခဲ့တယ်လို့သိရပါဗျ။စစ်စေးရေးဂိတ်ကအထိုင်တပ်စခန်းကြီးနှစ်ခုရဲ့ကြားမှာရှိတဲ့အတွက်တိုက်ပြီးတာနဲ့ချက်ချင်းပြန်ဆုတ်ခဲ့ရတယ်။မျက်မြင်စစ်သား3ဦးကြီးတန်းရာရီနဲ့မျိုးရဲကိုဝင်သွားကြတယ်လို့Burma Revolution Rangers အဖွဲ့တာဝန်ရှိသူကပြောပါရယ်တိုက်ခိုက်မှုအတွင်းမှာစစ်ကောင်စီတပ်သား3ယောက်ကြီးထိမှန်ဒဏ်ရာရရှိခဲ့ပြီး AK-47 တနက်တလနဲ့တခြားစစ်သုံးပစ္စည်းတွေသိမ်းဆည်းရရှိခဲ့တယ်လို့ Burma Revolution Rangers အဖွဲ့စီကသိရပါရယ်အဲ့ဒီစစ်ကောင်စီစစ်ဆေးရေးဂိတ်မှာစစ်သား9ယောက်လောက်ရှိပြီးမီတာ300လောက်အကွာမှာပခုတ်ကူမြို့နယ်ကိုပင်အထက်ချုပ်စစ်ရုံတပ်စခန်းနဲ့အရှိ6ကံဖုန်ကြီးကျောင်းမှာတပ်ဆွဲထားတဲ့တပ်စခန်းတွေရှိတယ်လို့သိရပါရယ်
အရိကေကနေစကောင်စီတပ်သားတွေကလမ်းသွားလမ်းလာတွေစီကနေငွေကြေးအတန်းတမတောင်းခံတာစစ်ဆေးတဲ့နေရာမှာရိုက်နှက်စစ်ဆေးတာတွေပြုလုပ်နေတာကြောင့်တိုက်ခိုက်ခဲ့ရတာဖြစ်တယ်လို့ Burma Revolution Rangers တပ်ဖွဲ့တာဝန်ရှိသူကပြောပါတယ်။အခုတိုက်ခိုက်မှုကိုပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ Burma Revolution Rangers Royal Defense Force RDF ပခုတ်ကူ PDF ဒေါင်းစစ်တီတပ်ဖွဲ့နဲ့မြန်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးကာကွယ်ရေးတပ်ဖွဲ့ဝင်တွေအထိခိုက်မရှိဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ရှင်။နိုင်ငံတော်ဝန်လူလေးသိန်းနီးပါးရေးပေးတင်ခဲ့တယ်လို့ယူအန်တို့ချပြောလိုက်တဲ့သတင်းကိုဆက်လက်နားဆင်ရပါမယ်။နိုင်ငံတော်ဝန်မှာရေးကြီးရေရှမ်းမှုတွေကြောင့်လူရေလေးသိန်းနီးပါးရေးပေးတင်ခဲ့ပြီးလူသားချင်းစာနာမှုအကူအညီလိုအပ်ချက်အခြေအနေတွေကိုပိုပြီးဆိုးရွားစေခဲ့တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကဩဂတ်လ18ရက်နေ့မှာထုတ်ပြန်ပါတယ်။လက်နက်ကင်ပြိပခတွေကြောင့်နေရဲစွန့်ခွာရောက်မှုတွေဆက်ရှိနေပြီးရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းနဲ့ရခိုင်ပြည်နယ်တို့မှာအခြေအနေတွေဆိုးရွားနေတယ်လို့လည်းဆိုပါတယ်။လက်တလုံးနေရဲစွန့်ခွာရသူအများစုဟာမိုးရာသီမှာတင့်တော်တဲ့အမိုးအကာတွေမရှိဘဲနေထိုင်နေကြရတယ်လို့ UNOCHA ကပြောပါတယ်။ပြင်းထန်လာတဲ့ပြိပခသွာလာခွင့်ကန့်သတ်ချက်တွေဖုန်းနဲ့အင်တာနက်ဆက်သွယ်ရေးလိုင်းမကောင်းတာတွေအပါအဝင်ရန်ပုံငွေလိုအပ်ချက်အခက်အခဲတွေလည်းကြုံနေရတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါဗျ။နိုင်ငံတော်ဝန်ပြည်တွင်းနေရဲစွန့်ခွာသူလူဦးရေကသုံးသန်းခန့်ရှိနေတယ်လို့လည်း UNOCHA ကထုတ်ပြန်ထားပါဗျ။ပြီးခဲ့တဲ့ဇွန်လအတွင်းဖြစ်ခဲ့တဲ့ရေကြီးရေရှမ်းမှုတွေကြောင့်သကိုင်းတိုင်း၊မကွေးတိုင်း၊တနင်္သာရီတိုင်း၊ပဲခူးတိုင်းအရှိနဲ့ရခိုင်ပြည်နယ်တို့မှာရှိနေတဲ့ဆေးဘေးဒုက္ခသည်တွေဟာတိုက်ပွဲတွေကြောင့်တိမ်းရှောင်နေရတာအပြင်ရေဘေးတံကိုပါကြုံတွေ့ခံစားနေကြရတယ်လို့ဆေးဘေးဒုက္ခသည်ရေကူညီပေးသူတွေကပြောပါတယ်ရှင်ကင်းနေပြည်တက်မော် KA ကလူတို့တော်လှန်ရေးဆင်နွှဲနေချိန်မှာလူတို့နဲ့တဒန်းနဲ့တရှိနေရမယ်ဖြစ်ပြီးတော့ကြာဆုံးရဲဘော်တွေနဲ့အသက်ပေးသွားကြတဲ့ပြည်သူတွေမျိုးပြက်ရွာပြက်အိမ်ပြက်ဘဝပြက်သွားတဲ့လူတို့မျက်နှာကိုအောင်မေ့ကြဖို့ကရင်နီပြည်တက်မော် KA KNDF စေဦးစီးချုပ်ဘုံမှုချုပ်အောင်မြတ်ကမှာကြပါတယ်။ဩဂတ်လ18ရက်နေ့မှာကြာရောက်တဲ့86နှစ်မြောက်ကရင်နီပြည်တက်မော်နေမိကုံမှာ KA KNDF နဲ့လူတို့တွေကိုဘုံမှုချုပ်အောင်မြတ်ကအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်။စေဦးစီးချုပ်ဘုံမှုချုပ်အောင်မြတ်ရဲ့လူတို့ကိုကာကွယ်မယ်ဆိုတဲ့စကားကိုအကျွမ်းမရှိယုံကြည်ပြီးတော့အင်ကြံရမယ့်အခွင့်အရေးကိုမျှော်လင့်နေတယ်လို့အချိန်ချင်းစစ်ဘေးရှောင်နေရတဲ့ CDM ကျောင်းဆရာမတစ်ယောက်ကပြောပါရယ်အင်ပြန်ပြီးမိသားစုစုံစုံနဲ့နေရဖို့မျှော်လင့်တယ်ကိုမျိုးကိုရွာပြန်ရရင်တဲဆုံတဲ့နေရာလေးခြေနဲ့တယ်လို့လိုင်ကော်ကနေညောင်ရွှေမြို့နယ်မှာစစ်ဘေးတိန်းရှောင်နေတဲ့ CDM ဆရာမတစ်ယောက်ကပြောပါရယ်သူဟာဒမော့ဆိုမျိုးဇာတိဖြစ်ပြီး2022ခုနှစ်အစောပိုင်းကာလတွေမှာဒမော့ဆိုမျိုးမှာတိုက်ပွဲဖြစ်ပွားတာကြောင့်အင်းလင်းဘက်ကိုခိတစစ်ဘေးတိမ်းရှောင်ခဲ့ရပြီးတော့နောက်ပိုင်းမှာလွိုက်ကော်မျိုးမှာပြန်လည်အခြေချနေထိုင်ခဲ့ပြီး2023နှစ်ကုန်ပိုင်းမှာလွိုက်ကော်မျိုးပေါ်မှာလည်းစစ်တပ်ဆက်စင်ရေးတဖန်စတင်ခဲ့တာကြောင့်ညောင်ရွှေမျိုးကိုပြန်လည်ပြောင်းရွှေ့တိမ်းရှောင်ခဲ့ကြရတာပါအရာအပြင်ဂရင်းနီပြည်တက်မော် KA KNDF စေဦးစီးချုပ်ဘုံမှုချုပ်အောင်မြတ်ရဲ့မိခွန်မှာလူတို့စန့်ကျင်ရေးမလုပ်ကြဘူးနဲ့လူငယ်တွေကိုခံယူချက်နဲ့အလုပ်လုပ်ပြီးတာဝန်ယူမှုတာဝန်ခံမှုရှိဖို့လိုအပ်တယ်လို့လည်းမှာကြားခဲ့ပါတယ်တူတက်တော့ဂရင်းနီပြည်သူအင်အားစု PKPF ကပြုစုထားတဲ့အချက်လက်တွေအရအာနာသိမ့်ပြည်ကာလကနေဇူလိုင်လ30ရက်နေ့အတွင်းဂရင်းနီပြည်နယ်မှာစစ်ဘေးရှောင်သေဆုံးသူ153ယောက်နေအိမ်2600ကျော်ဘာသာရေးအဆောက်အုံ52လုံးစီးရုံစည်းကမ်း16လုံးစာတင်ကျောင်း25ကျောင်းပျက်စီးခဲ့တယ်လို့ August 1ရက်နေ့မှာထုတ်ပြန်ထားပါတယ်ဂရင်းနီပြည်နယ်မှာစစ်ဘေးရှောင်စခန်း400ခုထပ်မံရှိပြီးဒေသခံ3000ခွဲကျော်စစ်ဘေးတိမ်းရှောင်နေကြရတယ်လို့ဂရင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC အတွင်းရေးမှူးနှင့်ကိုပညာစီကသိရပါဗျ။ဂရင်းနီပြည်နယ်မှာရှိတဲ့လွိုက်ကော်ရှာဒေါ်ဒီမော့ဆိုဖရူဆိုဘောလခဲဖားဆောင်မဲဆက်စတဲ့မြို့နယ်ခုနှစ်ခုစလုံးမှာတိုက်ပွဲဖြစ်ပွားနေပြီးတော့လက်ရှိမှာတော်လရဲအင်အားစုတွေကမဲဆက်ရွာသက်မော်ချီဒီမော့ဆိုနမေခုံရှာဒေါ်မျိုးတွေကိုတိမ့်ပိုက်ထားနိုင်ပြီးဂရင်းနီပြည်နယ်ဒေသအနှံ့အပြားမှာတိုက်ပွဲဖြစ်ပွားလျက်ရှိပါတယ်ရှင်။ဟိန္ဒူနဲ့အခြားဘာသာဝင်တွေကိုကာကွယ်ဖို့အိန္ဒိယဝန်ကြီးချုပ်ကိုမိုဟာမက်ယူနုကဂရီပေးလိုက်တဲ့အကြောင်းကိုဆက်လက်နားဆင်ကြပါမယ်။မွတ်စလင်များစုနေထိုင်တဲ့ဘင်္ဂလားဒေ့ရှ်မှာဟိန္ဒူတွေနဲ့လူနည်းစုတွေအပေါ်တိုက်ခိုက်နေတဲ့ဆိုတဲ့သတင်းတွေဟာခြေကားပြောဆိုနေကြတာဖြစ်ပြီးလူတိုင်းကိုအကာအကွယ်ပေးဖို့လှုံ့ဆော်မှာဖြစ်ကြောင်းဘင်္ဂလားဒေ့ရှ်ဂျာပြက်အစိုးရကအိန္ဒိယဝန်ကြီးချုပ်နရိန်ဒရာမိုဒီကိုတောက်ကြနေမှာအာမခံပြောကြားခဲ့ပါတယ်။န
နိုင်ငံတွင်လူထုဆန္ဒပြမှုကနေဝန်ကြီးချုပ်ရှေဟာစေနာနှုတ်ထွက်ပြီးပြပထွက်ပြေးခိုလုံခဲ့တဲ့ပြီးခဲ့တဲ့သတင်းပတ်ထဲမှာပဲဟိန္ဒူဖျားကျောင်းတွေနေအိမ်တွေစီးပွားရေးလုပ်ငန်းတွေတိုက်ခိုက်ခံရပြီးကျောင်းဆရာတအိုအသက်ခံရသလိုလူပေါင်း45ဦးထပ်မနေ့လည်ထိခိုက်ဒဏ်ရာတွေရရှိခဲ့တာပါဟိန္ဒူအများစုနေထိုင်နေတဲ့အိန္ဒိယနိုင်ငံဟာအိန္ဒိချင်းဖြစ်တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ယဉ်ကျေးမှုအရရောစီးပွားရေးအရပါခိုင်မာတဲ့ဆက်နွယ်မှုတွေရှိနေတာကြောင့်အခုလိုဟိန္ဒူတွေအပေါ်တိုက်ခိုက်မှုတွေတိုးလာတာကိုစိုးရိမ်နေလို့မိုဒီအစိုးရကပြောကြားခဲ့ပါတယ်ဘင်္ဂလားဒေ့ရှ်ကြားပြတ်အစိုးရအဖွဲ့ကိုဦးဆောင်တဲ့ငြိမ်းချမ်းရေးနိုဘယ်ဆုရှင်မိုဟာမက်ယူနုစ်ကသူ့ကိုတယ်လီဖုန်းနဲ့ဆက်သွယ်ပြီးဘင်္ဂလားဒေ့ရှ်မှာရှိတဲ့ဟိန္ဒူတွေနဲ့လူနေစုဝင်အားလုံးကိုဘေးရန်တွေရဲ့ကင်းအောင်ကာဝယ်ဆောင်ရှောက်မှာဖြစ်ကြောင်းပြောကြားခဲ့တယ်လို့ဝန်ကြီးချုပ်မော်ဒီကသူ့ရဲ့ X လူမှုကွန်ရက်မှာရေးသားခဲ့ပါတယ်။အိန္ဒိယအနေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဒီမိုကရေစီရေးတည်ငြိမ်အေးချမ်းရေးနဲ့တိုးတက်ရေးအတွက်ကူညီပံ့ပိုးမှာဖြစ်ကြောင်းထပ်မံပြောကြားခဲ့တယ်လို့လည်းဖော်ပြထားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဟိန္ဒူဗုဒ္ဓဘာသာကောင်စီကတော့ဩဂတ်စ်လ5ရက်နေ့ရှေဟာစီနာအိန္ဒိယကိုခုံလုံခဲ့ခြင်းကစပြီးလူမျိုးရေးအကြမ်းဖက်မှုတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ဒေသ64ခုထဲက52ခုထက်မင်းဲမှာဖြစ်ပွားခဲ့တယ်လို့ခန့်မှန်ပါတယ်။လူရေတန်130ရှိတဲ့ဘင်္ဂလားဒေ့ရှ်မှာဟိန္ဒူက800ခန့်လောက်ရှိနေတာဖြစ်ပြီးအများစုကကာလကြာရှည်အုပ်ချုပ်ခဲ့တဲ့ရှေဟာစီနာရဲ့အဝါမီလီပါတီကိုထောက်ခံနေကြတာပဲဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့သိမ်းတိုက်ပွဲအတွင်းဖမ်းဆီးရမိတဲ့စစ်ကောင်စီတပ်ပန်းတွေနဲ့သူတို့ရဲ့မိသားစုဝင်ဥယျာဉ်စုစုပေါင်း 2,000 ကျော်ကိုလွှတ်ပေးခဲ့ပြီးဖြစ်တယ်လို့ MNDAA ကဇူလိုင်လ16ရက်နေ့မှာထုတ်ပြန်ကြေညာပါတယ်။သူတို့ကိုအတုပ်လိုက်ပြန်လည်လွှတ်ပေးခဲ့တာကအနည်းဆုံး9တုပ်ရှိပြီးဖြစ်ပြီးပြီးခဲ့တဲ့ဩဂတ်လ23ရက်နေ့ကလည်း185ယောက်ကိုလွှတ်ပေးခဲ့တယ်လို့ MNDAA ကပြောပါတယ်။ဩဂတ်စ်လ17ရက်မှာစစ်တုပ်ပန်း55ယောက်နဲ့သူတို့ရဲ့မိသားစုဝင်286ယောက်စုစုပေါင်း331ယောက်ကိုပြန်လွှတ်ပေးခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ6ရက်နေ့ကလည်းစစ်ကောင်စီတပ်မိသားစုဝင်380ကျော်ကိုပြန်လွှတ်ပေးခဲ့ပြီးအိမ်နောင်စုတစုစီအတွက်ခရီးစရိတ်ကျပ်5000နှုန်းနဲ့စုစုပေါင်း96သိန်းကိုထောက်ပံ့ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။အဲ့လိုပြန်လွှတ်နိုင်ဖို့အတွက်ဩဂတ်စ်လ6ရက်နေ့ကစပြီး MNDAA ရဲ့ရှေ့တန်းလုပ်ငန်းအဖွဲ့ဟာစီစဉ်ဆောင်ရွက်ခဲ့တာဖြစ်ပြီးတော့မိသားစုတိုင်းကိုလမ်းစရိတ်တွေထောက်ပံ့ပေးခဲ့ပြီးဘေးကင်းတဲ့နေရာအထိလိုက်ပါပို့ဆောင်ခဲ့တယ်လို့သိရပါတယ်။စစ်တုပ်ပန်းတွေကိုထိန်းသိမ်းထားတဲ့ကာလအတွင်းမှာမဟာမိတ်အဖွဲ့ကစစ်တုပ်ပန်းတွေကိုဦးစားပေးကောင်းမွန်စွာဆက်ဆံတာစစ်တုပ်ပန်းတွေကိုဦးစားပေးကောင်းမွန်စွာဆက်ဆံခြင်းဆိုင်ရာမူဝါဒတွေကိုလိုက်နာခဲ့ပြီးကျင်နာစွာဆက်ဆံတာဒဏ်ရာတွေကိုကုသပေးတာစားနပ်ရိက္ခာအဝတ်အထည်နဲ့နေထိုင်စရာတွေပေးအပ်ခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးသတင်းပေးပို့ချက်အနေနဲ့အန်ယူဂျီယာယီသမရနဲ့တော်လိုင်းအင်အားစုခေါင်းဆောင်တွေနဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနအတိုင်ပင်ခံတို့တွေ့ဆုံခဲ့ကြတဲ့အကြောင်းကိုနားဆင်ကြမှာပါ။အကြောင်းအရာပြည်ဆောင်ကိုတော့မစ္စမဝိုင်းတော်သူမတ်ရွှေကြီးကတင်ဆက်ပေးမှာပါ။နားဆင်လိုက်ရအောင်ပါရှင်။အမျိုးသားညီညွတ်ရေးအစိုးရယာယီသမရအပါအဝင်တော်လိုင်းရေးအင်အားစုခေါင်းဆောင်တွေနဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနအကြံပေးပုဂ္ဂိုလ်တွမ်ဆူလီဗန်အဖွဲ့တို့ဟာဩဂတ်စ်လ15ရက်နေ့ကတွေ့ဆုံခဲ့ကြတယ်လို့သိရပါတယ်။ဆွေးနွေးပွဲမှာယာယီသမရဒူဝယ်လက်ရှိလာအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC K3C လို့ခေါ်တဲ့ကရင်အမျိုးသားအစည်းအရုံး KNU ကရင်နီအမျိုးသားတွတ်တက်ရေးပါတီ KNPP နဲ့ချင်းအမျိုးသားတပ်ဦး CNF တို့ရဲ့ခေါင်းဆောင်တွေတိုင်းရင်းသားတော်လှန်ရေးအင်အားစုတွေအမေရိကန်နိုင်ငံရဲ့နိုင်ငံတကာဖွံ့ဖြိုးမှုဆိုင်ရာအကူအညီပေးရေးအဖွဲ့ USAID ရဲ့တာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။စုံမနယ်မြေတွေမှာလူသားချင်းစာနာမှုအကူအညီတွေပေးဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမရဒူဝလရှိလာနဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနရဲ့အတိုင်ပင်ခံပုဂ္ဂိုလ်တို့ကအွန်လိုင်းကနေတဆင့်ဆွေးနွေးခဲ့တယ်လို့ဆိုပါရယ်အထူးသဖြင့်လူသားချင်းစာနာမှုအထောက်အကူပေးခြင်းတော်လှန်ရေးအင်အားစုတွေထိန်းချုပ်နိုင်တဲ့နေရာတွေပုံမှုများပြလာချိန်မှာပြည်သူဝန်ဆောင်မှုလုပ်ငန်းတွေကိုပေးအပ်ဖို့လိုအပ်ချက်တွေကိုတိုက်ရိုက်ကူညီပေးဖို့အချက်တွေကိုဆွေးနွေးခဲ့တယ်လို့ NUG သမရယုံပြောရေးဆိုခွင့်ရှိသူကပြောကြားထားပါရယ်အများပြည်သူဝန်ဆောင်မှုတွေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေတိုးတက်ကောင်းမွန်အောင်ဓာတ်ရိုက်ထောက်ပံ့ဖို့နဲ့အကူအညီတွေတိုးချဲ့နိုင်ဖို့အတွက်ဂတိကဝတ်တွေထားရှိခဲ့တယ်လို့ယာယီသမရဒူဝလရှိလာရဲ့ Twitter လူမှုကွန်ရက်ဆိုင်မျက်နှာမှာထုတ်ပြန်ထားပါတယ်။ Tom Sullivan ဟာ American နိုင်ငံသားရေးဌာနအတိုင်ပင်ခံ Derek Chollet ရဲ့နေရာကိုပြီးခဲ့တဲ့ဇွန်လကပြောင်းလဲတာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးမြမအရေးအပါအဝင် Balkan Data အရှေ့အလယ်ပိုင်းဒေသတွေအတွက်ဆောင်ရွက်ရမှာဖြစ်ပါတယ်။
ရခိုင်ကအမေရိကန်နိုင်ငံသား၏အကြံပေးပုဂ္ဂိုလ်ဟောင်းဒဲရစ်ရှော်လက်ဟောင်း NUG ယာယီသမရအပါအဝင်ထိတ်တန့်ခေါင်းဆောင်တွေနဲ့တရားဖြစ်စေ K3C လို့ခေါ်တဲ့တိုင်းရင်းသားဒေါ်လန်ရေးအဖွဲ့တွေကခေါင်းဆောင်တွေနဲ့ဖြစ်စေတပေါင်းတစည်းတည်းဖြစ်စေမကြာခဏတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တာလည်းဖြစ်ပါတယ်တရင်ပြပုချက်ကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးပတ်စင်ခန်းနာအဖြစ်တန်ဆင်ရင်စီစဉ်ကိုနားဆင်ကြပါမယ်ဒီစီစဉ်ကိုတော့တန်ဆင်တဲ့တို့တော်လိုင်းညီကိုမောင်နှမတွေကစူးစီးတင်ဆက်ပေးထားပါတယ်နားဆင်လိုက်ရအောင်ပါရှင်မင်္ဂလာပါတန်ဆင်းရဲ့လေလိုင်းပေါ်အိလီယာနေကြိုဆိုပါတယ်ချစ်တွေဩဂုလ18ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထားတာရက်ပေါင်း1294ရက်ရှိပါပြီစစ်အာဏာရှင်စနစ်ချုပ်ငြိမ်ဖို့ဒီနေ့အထိနှီးမျိုးစုံနေရာမျိုးစုံဝါနေရုန်းကန်ပေးနေတယ်ချစ်တို့အားလုံးလေးစားကျေးဇူးတင်ပါတယ်ဘေးရန်ကင်းဝေးပြီးသူရုံမာတွေရန်ကနေလွတ်ကြပါစေလို့လည်းဆုတောင်းလိုက်ပါတယ်ချစ်တွေစစ်အာဏာရှင်တော်လှန်ရေးတိုက်ပွဲဟာ2029ဒုတိယပိုင်းရဲ့ရှမ်းမန်းစစ်စင်ရေးတွေကနေတဆင့်အခုဆိုရင်မြင်းချံတောင်သားနှစ်ထိုးကြီးတို့လိုမြေပြန့်ဒေသအထိရောက်လာပြီနော်အပအစင်းနဲ့မစင်းဘူးဆိုတဲ့ဂျင်းတွေထွက်နေပြီမဲ့စစ်တပ်ကတက်ပြတ်နေတာတော့သိကြတယ်တန်ဇန်နိုရဲ့တော်လှန်ရေးရဲဘော်တွေကလုံစီရရှိတာကိုဆက်လုံနေရမှာပဲဟို2009ရွှေဘဝရောင်တော်လှန်ရေးတုန်းကလည်းအဲ့လိုအတန်းကြီးထွက်လာခဲ့ပူတာသိရမလားဘယ်သူကတော့ဘယ်ပြေပါ့ကိုပြေးဖို့ပြင်းနေကြပြီလို့ဘယ်နိုင်ငံကိုတော့ဘသူမိသားစုတွေရောက်နေကြပြီလို့ဆိုတာမျိုးနေနောက်လည်းကြာရောကုလသမဂ္ဂအထွေထွေတွင်ရင်မှုချုပ်ဘန်ကီမွန်ကမြမအရေးဆွေးနွေးဖို့ဆိုပြီးရောက်လာတယ်ဆွေးနွေးလိုက်တဲ့ရလကပုံနေမြဲကြာနေမြဲစစ်အာဏာရှင်တွေဆက်ပြီးတော့အုပ်ချုပ်သွားတာပဲတန်စင်တို့ကဒါအောင်နမူနာယူပြီးတော့ဘယ်တင်းမဲ့ထွက်ထွက်ဘသူပဲလာလာပြည်သူအာဏာပြည်သူပြန်ရတဲ့အထိနီးပေါင်းစုံနဲ့ဆက်ပြီးတော့တော်လှန်တိုက်ပွဲဝင်နေရအောင်ပါပဲချစ်တွေအခုဆိုရင်မြို့ရဲဇက်တိုက်တင်းလာနိုင်နေပြီနော် NUG ကာကွယ်ရေးဝန်ကြီးဌာနကညင်ထားတာအရာဆိုရင်မြန်မာနိုင်ငံမှာမြို့ပေါင်း352မြို့ရှိတဲ့အထက်မှာတော်လှန်ရေးဖွဲ့စည်းရေးကတင်းပိုက်ထိန်းချုပ်ထားတဲ့မြို့ပေါင်းက89မြို့တောင်ရှိနေပြီချစ်တွေတော်လှန်ရေးအင်အားတွေရဲ့အောင်မြင်မှုနဲ့အတူစစ်ဘေးထံကိုပြည်သူတွေကခါးစည်းခံရအောင်မှာတည်ကြတယ်။အထူးသဖြင့်လေချောင်းကဖိနှိပ်တဲ့ဒဏ်ကိုခံနေရတဲ့နေရာတွေလည်းရှိရယ်။ဒါကြောင့်ကိုယ့်စီကိုစစ်ဘေးမရောက်လာခင်မှာပြင်ဆင်တဲ့နာပြင်ဆင်ထားလို့ရအောင်လို့စီရေးအရေးပေါ်အိတ်ထဲမှာပြင်ဆင်ထားတဲ့ပစ္စည်းစည်းရင်းကိုပြောပြမယ်နော်။ဒီစည်းရင်းကို People Spring လူဒုနွေဦး ICRC Quora NUG တို့ကိုကပြီးတော့ပြုစုထားတာပါ။ကဲပြင်ဆင်ဖို့လိုက်မှတ်ထားပါနော်။တတောက်ရည်တက်တဲရလွယ်တဲ့ရေစစ်မုံချောက်ခောက်ဆွဲချောက်တို့လိုအလွယ်တကူစားလို့ရတဲ့အစာအစာ2အရေးပေါ်ဆေးဝါမိသားစုထဲမှာကျန်းမာရေးမကောင်းတဲ့သူရှိရင်တောက်နေကြဆေးတွေဆေးတောက်ဖို့အညွှန်းစာရွက်လက်တန့်ဆေးနှာခေါင်းဆေး3နားမှာပိတ်ဆို့စရာ ear plug တိုက်ပွဲအတွင်းရောက်နေလို့ရှိရင်နားစီကိုကာကွယ်ပေးဖို့အတွက်ပေါ့နော်ကွန်စာဒါမှမဟုတ်ပတ်တီးလိုက်လဲလို့ရတယ်။ 4 ဖုန်းနောက်အားသွင်းကြိုးပါဝါဘန့်ဖုန်းငွေဖြည့်ကတ်မိသားစုမိတ်ဆွေရင်းနေနဲ့ဆက်သွယ်ဖို့လိုအပ်လာနိုင်တဲ့ပုဂ္ဂိုလ်အဖွဲ့အစည်းတွေရဲ့ဖုန်းနံပါတ်ဖုန်းနံပါတ်မှတ်ထားလို့အနေနဲ့ရှိနိုင်တဲ့ပုဂ္ဂိုလ်တွေအဖွဲ့အစည်းတွေရဲ့နာမည်တွေကိုတော့နာမည်မမှတ်ထားပါနဲ့တဲ့။ 5 ချင်းနဲ့ပိုးမွှားအနေနဲ့ကာကွယ်နိုင်တဲ့လူစေးဖြန်းစေး 6 ဓမီT Moga ခုနှစ်အမျိုးသမီးဆိုရင်လာစဉ်သုံးပစ္စည်း8ရေပြက်မီးပြက်ဖြစ်လို့ရှိရင်အလေးအပေါ့စွန့်ပြစ်နိုင်ဖို့အတွက် plastic အိတ်အမဲ tissue အဆိုးအချောက်ဆက်ပြားရည်9အတွင်းကန်အပါအဝင်ပေါ်ပါလွတ်လပ်တဲ့အဝတ်အစားရာသီဥတုနဲ့ဒေသပေါ်မူတည်ပြီးတော့အနှွေးတယ်လို့ရင်အနှွေးတယ်ပေါ့နော်10မှတ်ပုံတင်အိမ်တော်စုစည်းရင်ရင်မောင်းလိုက်စင်စာချုပ်နဲ့အရေးကြီးတဲ့စာရွက်စာတမ်းတွေကိုရေမဆိုးအောင်စီမံပြီးတော့ထည့်ထားပါတဲ့17ငွေကြေးဗန်စာချုပ်တဲရလွယ်တဲ့တံမိုးကြီးပစ္စည်းတွေကိုလည်းတေချာထုတ်ပို့ပါ12ရေဒီယို VC မိသားစုနဲ့နောက်မိတ်ဆွေတွေနဲ့ပေါ့နော်အဆက်အသွယ်ပြတ်သွားလို့ရှိရင်ဆက်သွယ်ဖို့အလွယ်တကူလူစုဖို့အတွက်ဒီရေဒီယိုတို့ VC တို့ဆိုတာလိုတာပေါ့နော်13ဓာတ်ကကြီးမိချစ်ဖျောင်းနိုင်14က
ကိုနေထိုင်တဲ့နေရာနဲ့အရေးပေါ်သွားရမယ့်နေရာတွေကိုနေမြေကျွမ်းကျင်အောင်လည်လာထားပြီးတော့လိုအပ်ရင်မြေပုံဆွဲထားပါမြေပုံနဲ့ဆောင်ထားပါ15မိသားစုဝင်တဦးချင်းသွေးမျိုးအစားကိုမြင်သားတဲ့နေရာမှာရေးမှတ်ထားပါမိသားစုကွဲသွားရင်ပြန်ဆုံမဲ့နေရာသတ်မှတ်ထားပါတဲ့နောက်ပြီးတော့ဒီစီရင်ထဲမှာမပါပေမဲ့တဦးချင်းတမိသားစုချင်းလိုအပ်ချက်အရာအရေးကြီးတယ်လို့ထင်တဲ့အရာတွေတဲရလွယ်တာတွေကိုအီထဲမှာထည့်ထားသင့်ပါတယ်တဲ့ချစ်တွေတနိုင်ငံလုံးအတိုင်းအတာနဲ့ရွေးနေတဲ့တော်လှန်ရေးအရေးကကိုယ့်စီကိုဘယ်လိုပုံစံနဲ့ရောက်လာမလဲဆိုတာကြိုတွေးဖို့ခက်တယ်နော်ကိုကပြေးရမလားကိုယ့်စီကိုပြေးလာချမလားဆိုတာစောစောကြိုတွက်နိုင်ဖို့ကခက်တယ်အခုလောလောဆယ်မှာတော့စင်မီကူးလာတဲ့နေရာကပြည်သူတွေကလေချောင်းကနေတိုက်ခိုက်တာကိုခံရမှာဆိုလို့ဆိုပြီးတော့ကို့အိမ်ကိုစွန့်ပြီးရန်ကုန်မြို့တို့မန္တလေးမြို့တို့လိုစစ်ပွဲလွတ်နေသေးတဲ့ဒေသတွေကိုခက်ခက်ခဲခဲနဲ့ဆစ်ဆောင်နေကြရမလားအဲ့လိုမျိုးပြည်ရင်းစစ်ဆောင်တွေကိုမြို့ဝလူတွေကငါတို့မှငါတို့ပဲရှိတယ်ဆိုတဲ့စိတ်ဓာတ်နဲ့ပြည်သူအချင်းချင်းဖိမကူညီရင်းနဲ့အတူတူကြော်ဖြတ်ကြဖို့အတွက်လူငယ်တော်လှန်ရေးအင်အားစုတွေကဦးဆောင်ပြီးတော့နှိုးဆော်နေတာရှိတယ်။မိမိတို့ရက်ကွက်မြို့နယ်တွေထဲကိုပြေးလာကြပြောင်းလာကြတဲ့စစ်ပေးဆောင်ပြည်သူတွေကို1နှွေးထွေးပြူငှားစွာကြိုးစိုးဆက်ဆံပေးခြင်း2အိမ်ငှားကများအဆောင်ငှားရမ်းကများကိုဈေးနှုန်းလျှော့၍ငှားရမ်းပေးခြင်းမတန်တဆဈေးနှုန်းမြင့်တင်ခြင်းများကိုကန့်ကွက်ရှုံချခြင်း3မိမိ၏ကာယအားညာနာအားဒနာအင်အားများအလိုက်နေထိုင်စားသောက်ဖို့အတွက်ကူညီစီစဉ်ပေးခြင်း4စစ်ဘေးရှောင်ပြည်သူများ၏ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာထိခိုက်စေသည့်အပြုအမူပြောဆိုများပြောဆိုရေးသားချက်များကိုရှောင်ရှားခြင်းပြုလုပ်သူများကိုဝိုင်းဝန်းကန့်ကွက်ရှုတ်ချခြင်း5စစ်ကောင်စီတပ်များရက်ကြီးအုပ်ချုပ်ရေးမှုများဤစစ်ရှောင်များအပေါ်ကျူးလွန်ဖိနှိပ်မှုများကိုဖော်ထုတ်တင်ပြခြင်းစတာတွေနဲ့ကုလို့ရပါတယ်တဲ့ဒါတွေကပြည်သူတွေအနေနဲ့ပုံမှန်ဆိုရင်လဲအိမ်နီးချင်းအစ်စ်တွေရောက်လာလို့ရှိရင်ကူညီဆောင်ရွက်ပေးနေကြလုံနီလုံဟန်မျိုးပဲလေဒီလိုချစ်စရာကောင်းတဲ့ဓလေ့ကိုတန်ဆင်လို့လက်တွေ့ကျင့်သုံးရုံပဲစကားစားပေးစပေးရနေပြေးရလွှားရလို့ပိုင်ထားသမျှအားလုံးကိုဆုံးရှုံးလိုက်ရလဲရုပ်ဝတ္ထုပစ္စည်းတွေကိုပဲဆုံးရှုံးခံကြမယ်เนาะအသက်နဲ့ခန္ဓာကိုမြဲနေသည်မတရားမလုပ်ဘူးဆိုတဲ့ကိုယ့်ရဲ့သိက္ခာကိုတော့ကိုယ့်ဘာသာကိုဆက်ပြီးတော့ထိန်းထားကြမယ်ဆိုရင်ကိုယ့်လက်ထဲမှာနာမည်ဂုဏ်တည်င်းကရှိနေမှာပဲဒါကိုယ်ပိုင်ပစ္စည်းပဲဘယ်ကာလဖြစ်ဖြစ်အသက်တပံပြန်ပြီးတော့စူးစမ်းလို့ရမယ်ဒီချက်ထောက်ပြသတိပေးထားတာကတော့ဒေါက်တာဖြိုးသိဟာပါ။ဩဂုလ17ရက်နေ့ကသူ့ရဲ့ဆိုရှယ်မီဒီယာပေါ်မှာရေးထားတာကိုဖပြထားပါတယ်။နားထောင်ကြည့်အောင်နော်။နာမည်ကုံသတင်းဒီကာလမှာတိုင်းပြည်အခြေအနေအရတုံညအနေပြန်ဆရတဲ့သူတွေများတဲ့များလာတယ်။လက်ထဲရှိနေတဲ့ပိုင်ဆိုင်မှုတွေကပျောက်လုံးလို့တနေ့တခြားလုံးပါပါနေတယ်။မြန်မာငွေတန်ဖိုးကလည်းအချိန်နဲ့အမျှကျဆင်းနေတယ်။အဲ့ဒီလိုအနေထားမှာသိအရေးကြီးတဲ့ currency တမျိုးကိုယ့်လက်ထဲပိုင်ပိုင်နိုင်နိုင်ကင်ထားနိုင်ရင်အနည်းနဲ့အများခုသာခံသာရှိပါလိမ့်မယ်။အဲ့ဒါကတော့တခြားမဟုတ်ပါဘူး။နာမည်ကုန်သတင်းပဲဖြစ်ပါတယ်။အလုပ်တွေလုပ်ကြတဲ့အခါတပားသူကိုအကူအညီတွေတောင်းရတဲ့အခါပူးပေါင်းဆောင်ရွက်ကြတဲ့အခါကို့နာမည်ကိုဘယ်လိုလူလဲကိုဘယ်လိုရက်တည်ခဲ့လဲရက်တည်နေသလဲဆိုတဲ့အချက်ကအတော်လေးစကားပြောလာပါတယ်။မင်္ဂလာတုတ်ထဲမှာလည်းပါပါတယ်မင်္ဂလာဆိုတာအောင်မြင်မှုကြီးပွားမှုလိုအပ်တဲ့အကြောင်းတရားတွေနဲ့ပြည့်စုံခြင်းလို့အဓိပ္ပာယ်ရတယ်အဲ့ဒီအကြောင်းတရားတွေထဲမှာပုပ်ပိစကတ္တပုညတာဆိုတဲ့တစ်ချက်လည်းပါတယ်ရှေးရပြုခဲ့မှုတဲ့ကုသိုလ်ကောင်းမှုများရှိခြင်းသည်မြတ်သောမင်္ဂလာမြည်၏တဲ့အင်္ဂလိပ်လိုကတော့ to have done good deeds in the past လို့ပါတာပြန်နေ past ဆိုလို့ရှေးဘဝကိုပဲပြောတာမဟုတ်ဘူးဗုဒ္ဓဘာသာဝင်တွေရဲ့ယုံကြည်ချက်အရတော့အတိတ်ကအကျိုးပေးကောင်းတယ်အတိတ်ကကောင်းတာတွေများများလုပ်ခဲ့တော့ခုဘဝမှာချောချောလှလှလေးမွေးလာတယ်ချမ်းသာတဲ့မိသားစုမှာမွေးတယ်ဉာဏ်ပညာနဲ့ပြည့်စုံတယ်ဒီလိုပြောတတ်ကြတယ်ဒါတော့ခုယုံကြည်သက်ဝင်မှုပေါ့လေသို့တော့လက်ရှိဘဝနဲ့ပဲချိန်ထိုးပြီးစဉ်းစားကြည့်လို့လည်းရတယ်ရှင်သန်ခဲ့တဲ့သက်တမ်းတစ်လျှောက်မှာကောင်းတာတွေလုပ်ခဲ့ဘူးတာဟာအောင်မြင်ဖို့ရအကြောင်းတရားတစ်ခုဖြစ်ပါတယ်ကောင်းတဲ့နာမည်ဂုဏ်သတင်းတစ်ခုရသွားစေလို့ပါပဲအဲ့ဒါကိုမှပိုင်းခြားပြီးပြောရရင်1အရေးချင်းကိုလုတ်တဲ့အလုပ်နဲ့ပတ်သက်လို့ကျွမ်းကျင်နေပရိုဘီတာတဲ့တ
တူးတန့်အောင်အစဉ်မြဲအားထုတ်နေတယ်လေ့လာနေတယ်နှစ်ရိုးဖြောက်မှုရိုးသားတယ်မဟုတ်မမှန်တာမပြောဘူးမလိမ်ဘူးဖြောက်မှတ်တယ်အပြောနဲ့အလုပ်ညှိတယ်ရှေ့တင်တစ်မျိုးနောက်ွယ်တစ်မျိုးမလုပ်ဘူးမျက်နှာဖုံးတွေတက်မထားဘူးသုံးစိတ်ကောင်းစေတနာသူတစ်ပါးကိုကူညီတတ်တယ်ငဲ့ညာတတ်တယ်ဖော်ယူတယ်ကိုယ်ချင်းစာစစ်ရှိတယ်အရေးချင်းကလူအများရဲ့ယုံကြည်မှုကိုရစေတယ်ရိုးဖြောက်မှုကလူအများရဲ့လေးစားမှုကိုရစေတယ်စိတ်ကောင်းစေတနာကတော့လူအများစီကချစ်ခင်မှုကိုရစေပါလိမ့်မယ်အဲ့ဒီခါဘာပဲလို့လို့အားပေးမဲ့သူတွေရှိတယ်ဝန်းရံမဲ့သူတွေရှိတယ်ပူပေါင်းကျင်တဲ့သူတွေရှိတယ်လုံခြုံစိတ်ချရတဲ့ရက်ဝန်းလေးတစ်ခုရလာစေတယ်တုံညာပြန်ဆရမလားရတယ်အနှုတ်လက္ခဏာပါဖြစ်သွားသလားရသေးတယ်ကောင်းကောင်းမွန်မွန်မနေထိုင်ခဲ့တဲ့သူတွေကတော့အခက်ခဲကြတဲ့ရောက်လေပိုကြက်တဲ့ခက်ခဲလေဖြစ်တတ်ပါတယ်ဒီတော့ရှင်သန်မှုရာတနက်စားကြံရတယ်ကြံတော့နမယပူပြက်နမယပြက်တော့စိတ်လုံခြုံမှုကိုမခံစားရနှွေးထွေးဖေးမတတ်တဲ့ပတ်ဝန်းကျင်မျိုးသူမရတော့ဘူးဒီလိုနဲ့တနက်စားထက်ကြံရရင်အမြဲစိတ်ပူပန်နေရတော့တယ်ကိုဘလူပဝန်းကျင်မျိုးတွေရောက်နေတယ်လဲဆိုတာကကိုရှင်သန်နေထိုင်တဲ့ပုံစံရဲ့ရောင်ပြန်ဟမှုတစ်ခုလေဖြစ်တာကိုမကောင်းရင်မကောင်းတဲ့လူတွေနဲ့တွေ့ဖို့ပူများတယ်ပူများတော့ပူပြီးမကောင်းဖြစ်လာအစိုးကြတန်တရားလဲနေတော့တယ်ကောင်းရင်ကောင်းတဲ့လူတွေနဲ့တွေ့ဖို့ပူများတယ်ပူများတော့ကောင်းကောင်းမွန်မွန်ရှင်သန်နေထိုင်ခြင်းကိုယုံကြည်တဲ့ထက်ယုံကြည်လာတယ်ပူပူပြီးပဲကောင်းမွန်အောင်နေထိုင်တော့တယ်ဒါကြောင့်အခက်ခဲတွေ့နေရင်ဒုက္ခရောက်နေရင်ကျင်းဒီပေါ့လာကဲမဲ့မိခလာနတ်သမီးဟာအတိတ်မှာဘယ်လိုရှင်သန်နေထိုင်ခဲ့သလဲဆိုတဲ့ခုသမိုင်းကြောင်းပဲဖြစ်ပါတယ်မဟုတ်တဲ့နီးနဲ့တိဆောက်ရယူနေသူတွေလည်းမရှိဘူးမဟုတ်ရှိပါတယ်ဆိုရှယ်မီဒီယာခေတ်မှာပူတော်မှများပါသေးတယ်သို့တော့အပုတ်နှံ့ရတော့အချိန်တန်ရင်ထွက်လာတာပဲလိုင်းနေအောင်ရလာတာပဲကြာကြာမခံတတ်ပါဘူးအဲ့ဒီလိုပဲခုကိုတေချာတိဆောက်ထားရင်လေခုနမယ်ဘသူဖြတ်ဖြတ်ပြေယူထုံးစံမရှိပါဘူးအထင်လွဲမိသူတွေတော့လာတောင်းပန်ရတဲ့အခြေအနေမျိုးဖြစ်သွားတတ်ပါတယ်ဘဝဆိုတာလောင်းထမ်းသွားတဲ့အရာပါဒီအတွက်ဘာတွေပဲဆုံးရှုံးသွားပါစေကိုယ့်ရဲ့နာမည်ဂုဏ်သတင်းတော့ပါမသွားပါစေနဲ့ရုပ်ဝတ္ထုပိုင်ဆိုင်မှုတွေဘလို့ပဲအငွေ့ပြန်သွားစေအောင်တော့နာမည်ဂုဏ်သတင်းကောင်းနေသေးရလေအချိန်မရွေးတစ်ကနေပြန်ဆလို့ရတယ်ဆိုတဲ့အချက်ကိုအမြဲတည်ရစေခြင်းပါတယ်ချစ်တွေတော်လိုင်းရေးမအောင်မချင်းကိုနာမည်ကုန်တည်င်းဆိုရက် currency ငွေကြေးကိုကြစ်ချက်ပါအောင်စုပ်ရင်းနဲ့ထိန်းထားကြမနော်အောင်းနေတနေ့ကြရင်တော့အဲ့ဒီငွေကြေးကိုအသုံးချပြီးတော့ဘဝကိုပြန်လည်တည်ဆောက်ကြမယ်ဒီနေ့နောက်ဆုံးအနေနဲ့ချစ်တို့ငွေဦးတော်လိုင်းရေးအောင်းနေတနေ့ကြရင်ဘာလို့ချင်းတယ်လဲဆိုတာစာရေးဆရာမတော်တာအေးလက်ရေးထားတဲ့ဒါကြီးပြီးရင်ဆိုတဲ့စာပိုက်လေးကိုဖတ်ပြခြင်းနဲ့အားလုံးတူတူနားထောင်ပြီးတော့စိတ်ကူးကြည့်ရအောင်နော်စာရေးဆရာမတော်တာအေးလေးရေးထားတာကဒီလိုပါဒါကြီးပြီးရင်လို့စကားအစချီလိုက်တဲ့အခါဘာကိုပြောသလဲဆိုတာအတိတ်ပဲအချင်းဖွင့်စရာမလိုပဲတော်တော်များများကနားလည်ကြပါတယ်ဒါကြီးရက်တွေကြာလာတာနဲ့အမျှသွားချင်တာတွေဆုံချင်တာတွေလှုပ်ချင်တာတွေမှတ်ထားတဲ့စည်းရင်းကလည်းပိုးပိုရှိလာတယ်ဒါပေမဲ့တကယ်ပဲဒါကြီးပြီးသွားရင်ဝေးကွာတဲ့သူတွေနဲ့စုံကောင်းစုံနိုင်ပြီမဲ့လူဆုံးမှာတော့မဟုတ်တော့ဘူးကျမတော့ပထမဆုံးခရီးအနေနဲ့ပြည်ကနေဗမော်အထိအေယာဝတီမြစ်ကြောင်းတလျှောက်အထက်ကိုဆန်တက်ပြီးသွားခြင်းနဲ့ချင်းနေမြစ်တလျှောက်ရောပဲမြစ်ဘေးကအထင်ကြီးမြို့တိုင်းမှာကန်တက်နားပြီးတော့ကြည့်ခြင်းနဲ့2009မှာမန္တလေးကနေဗမော်2019မှာပုဂံကနေမန္တလေးကိုတင်မောစီးခဲ့ဘူးပါရဲ့ဒါပေမဲ့အားမရသေးဘူးရဲ့ထပ်ပြီးသွားခြင်းသေးတာမြစ်တွေသာစကားပြောရရင်လူသမိုင်းရွေနဲ့ယဉ်ကျေးမှုမှတ်တိုင်တွေအကြောင်းအများကြီးပြပြရှာမှာအခုလဲဟိုဘက်ကန်းဒီဘက်ကန်းကမိကိုတလူလူကြားမှာမြစ်ကတော့သူ့ဟာသူအေးအေးလူလူစီစင်းနေတာပဲကျမဖို့မှာတော့အေယာဝရီမြစ်ကန်းနှစ်ဖူးကိုမေးတင်ထားတဲ့မြို့မှာကြီးပင်ရသူမို့မှတ်ညံနေမှာမြစ်ရဲ့ဥလူသုံးပါးပုံရိပ်ဟာနှစ်နှစ်ကာကာဆွဲထင်ပြီးကြံရစ်ပါတယ်ဘဝရုံးကမှုအပေါ်ကျမရဲ့ရှုမြင်ပုံကလည်းမြင့်တဆင်းလိုပါပဲ။ဒါကြောင့်ကြံရင်မြင့်ဖြစ်လာခဲ့တယ်။
နောက်ပြီးအခုလက်တလောထွက်ထားတဲ့အလေရက်ကဘုဒ္ဓဟူမှာအဓိကဆက်ဆောင်ကအမျိုးသမီးလေးယောက်မဟုတ်ဘူးငါးယောက်ပါလို့စာဖတ်သူတယောက်ကပြောလာတော့ကိုကကိုတော်နဝေတိန်တောင်ဖြစ်သွားတာဆီယာမကမြမကြီးကိုဇက်ကောင်တစ်ခုအနေနဲ့ထည့်ရထားတာပဲလေလို့သူကပြောတော့ဟုတ်သားပဲနော်ဆိုပြီးကို့ဘာသာပြန်တွေးနေမိတယ်စာရေးသူရဲ့မသိစိတ်မှာစွန့်နေတဲ့အရာတွေပေါ့လေကျမတို့တွေဟာတနည်းမှာတော့မြစ်တွေစီကိုကြည်လင်သောစိတ်လွတ်လပ်ပေါ်ပါသောစိတ်နဲ့တေချာပေါက်ပြန်ရောက်ကြအောင်မှာပါချစ်တို့ရင်ဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်တော့မယ်နော်နောက်ပတ်မှတန်ဆင်းရင်မှပြန်ဆုံကြမယ်ပြန်မဆုံနိုင်သေးခင်အားတင်ထားကြမယ်နော်တတကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကို1.2 FM Facebook Page နဲ့ Messenger နဲ့အတူ Mizimo Radio ဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေ။